Okay multivariate function တွေအကြောင်းကိုဆက်ကြအောင်ဆိုအဲ့တော့ multivariate function ဆိုတာဘာလဲ multivariate function ဆိုတာက input တစ်မျိုးတည်းမကရှိနေတဲ့ကောင်ပါဥပမာအဖြစ်ဆိုလို့ရှိရင် f for xy f for xy equal to x square y ဆိုပါတော့ဒါဆိုရင် input တစ်မျိုးတည်းမကပါနေတယ်เนาะ input နှစ်ခုပါနေတယ် input နှစ်ခုပါတော့တစ်ကောင်ကို multivariate function လို့ခေါ်ပါတယ်အဲ့တော့ output တစ်မျိုးတည်းမကပါတဲ့ကောင်ကိုလည်း multivariate function လို့ခေါ်တင်တာပေါ့เนาะ output ကဥပမာဆိုရင် f of x is equal to ဒီမှာcos h sin h ပေါ့နော်ဒီကောင်လဲ multivariate function ပါပဲဒါပေမဲ့ဒီကောင်ကိုကြတော့vector value function လို့ခေါ်တင်ပါတယ် v is equal to vector value function ပေါ့နော်output နှစ်ခုလို့ပြောမယ်ဆိုတာ vector တစ်ခုပဲအဲ့တော့ vector တစ်ခုလို့ပြောတင်တာပေါ့နော်အဲ့တော့ vector value function လို့ပြောတင်တယ်ဥပမာအသုံးပြုပုံဆိုဥပမာဆိုရင်ဒါ displacement vector ကိုfunction of time ဆိုတာ displacement vector ပဲเนาะd က time and t က time and factor s ကသူက displacement factor f က factor value function ပေါ့ factor တစ်ခု output ထုတ်ပေးတယ်လေเนาะအဲ့တော့ f က factor တစ်ခု output ထုတ်ပေးတဲ့ function ပေါ့ဟုတ်ပြီအဲ့တော့ multivariate function တွေအကြောင်းပြောရင်းနဲ့ကျွန်တော်တို့ဒီမှာ visualize လုပ်တဲ့ function တွေ visualize လုပ်တဲ့အကြောင်းလေးအနေငယ်ဆွေးနွေးအောင် visualize လုပ်အများသောဖြစ်တော့ကျွန်တော်တို့ graph တွေနဲ့လုပ်ကြတာเนาะ 2D graph 3D graph တွေနဲ့လုပ်တယ်ဒါပေမဲ့ဒါကအများနဲ့တော့အဖြေတော့မဟုတ်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ single variable calculus မှာတော့ကျွန်တော်တို့ graph တွေနဲ့ slope တွေtangent တွေcurve တွေเนาะကျွန်တော်တို့အသုံးပြုပြီးကြည့်ခဲ့တယ်ဒါပေမဲ့ multivariate calculus မှာတော့ဒီ graph တစ်ခုတည်းရပဲအဖြေမဟုတ်ဘူး graph တစ်ခုတည်းကနေပြီးတော့ function တိုင်းကိုမမှန်ကန်ကန်တိတိကျကျတော့ visualize မလုပ်နိုင်ဘူးအဲ့တော့ multivariate calculus မှာ input နဲ့ output speed တွေကိုကြည့်ပြီးတော့ဘယ်ဟာလေးသုံးပြီးတော့visualize လုပ်မလဲမျက်စိနဲ့မြင်သာအောင်လုပ်မလဲဆိုတာလေးကိုကျွန်တော်တို့လေ့လာသင်တာပေါ့နော်အဲ့ဒီနေရာမှာကျွန်တော်တို့သိသင့်တာ input speed output speed ပေါ့နော်function တစ်ခုမှာ input ဘယ်နှခုရှိလဲသူ့ရဲ့ dimension ပြီးတော့ output ကဘယ်နှခုရှိလဲဒါတွေကိုကျွန်တော်တို့သိတင်တယ်သိမှသာလျှင်ကျွန်တော်တို့က visualize လုပ်ရင်ဘယ်လို technique ကိုသုံး visualize လုပ်ရင်မြင်သာလဲဆိုတာကျွန်တော်တို့သိနိုင်တာပေါ့နော်ဥပမာဖြစ် input နှစ်ခုဆိုရင်ဒါ xy plane ဖြစ်ပြီးတော့ output ကတစ်ခုတည်းဆိုရင်ဒါ real number line ပေါ်မှာရှိတာပေါ့နော် input က function က x နဲ့ y နဲ့ဝင်မယ်ဟောဒီကောင်က output က real number တစ်ခုပေါ့နော် real number တစ်ခုဖြစ်မယ်ဆိုရင်ဒါ x နဲ့ y နဲ့က a နဲ့ b နဲ့ဆိုရင်ဒီကောင်က input ပဲ output ကဒီ line real number line ပေါ်ကတစ်ခုခုဖြစ်မှာပေါ့နော်ဒါမျိုးကိုကျွန်တော်တို့input speed output speed ကိုအဲ့လိုသိဖို့လိုပါတယ် multivariate calculus ကို visualize လုပ်မယ်ဆိုလို့ရှိရင်ဘယ်လိုနည်းလမ်းတွေသုံးပြီးလုပ်လို့ရနိုင်လဲဆိုတော့ခါကျတော့နံပါတ်1ကတော့ကျွန်တော်ငယ်ငယ်လေးကသုံးနေတဲ့ graph ပေါ့နော်နံပါတ်2ကတော့ contour ဒါလည်းအရင်တော့သုံးခဲ့ဘူးပါတယ်နော် contour နံပါတ်3ကတော့ parametric curve เนาะရှေ့ဗီဒီယိုမှာပြခဲ့တဲ့ဟာလေးပေါ့เนาะနောက်တစ်ခုကတော့ vector field เนาะ vector field fluid mechanics တို့ဘာလို့အများကောင်းလေးတွေ vector လေးနဲ့ direction လေးတွေပါတဲ့ကောင်တော့ vector field ပါပဲနောက်တစ်ခုက transformation เนาะဒါက 3 blue 1 brown တို့မှာကျွန်တော်တို့ကြည့်ခဲ့တဲ့ကောင်ပါပဲเนาะအဲ့တော့ transformation เนาะဒီနီးလဲ9နီးတဲ့ဟာအစင်ပြည်တဲ့နီးနဲ့တင့်တော်တဲ့နီးနဲ့ကျွန်တော်တို့ visualize လုပ်သင်ပါတယ်ဥပမာပြ graph ပေါ့နော် graph မှာကျတော့ဘယ်လိုကောင်မျိုးတွေကို visualize လုပ်တာလဲဆိုတော့ခါကျတော့ number 1 graph ပေါ့နော် graph မှာကျတော့ဘယ်လိုကောင်မျိုးတွေကို visualize လုပ်တာလဲဆိုတော့2D curve တွေပြီးတော့ 3D curve တွေအတွက်เนาะသူ့ကို visualize လုပ်ပါတယ်သူ့မှာဆိုဘယ်လိုပုံစံမျိုးတွေရှိမလဲဆိုတော့ bell shape တွေရှိမယ်เนาะခေါင်းလောင်းပုံတွေဥပမာဖြစ်ဆိုလို့ရှိရင်f for h y exponential power ရှိနေတဲ့ကောင်တွေပေါ့နော် a square plus y square ဒါမျိုးဒါဆို bell shape ပေါ့နော်နောက်တစ်ခု wave form တွေရှိမယ် wave form တွေကတော့ဘာလဲဆိုတော့ sin တွေcosine တွေပေါ့ဗျာ cos h
sin h ဒါမျိုးခေါင်းလေးပေါ့နော်ဟုတ်ပြီနောက်တော့သူ့မှာဆိုရင် in graph နဲ့ကြည့်လို့ရတာတချို့ခေါင်းတွေလည်းရှိသေးတယ် input က2 variable output က1ဆိုရင်လည်းဒါလည်း graph နဲ့ကြည့်လို့ရတယ်ဥပမာဖြစ်ဆိုလို့ရှိရင် f of h နော်ပြန်ထွက်လာတော့ vector ထွက်လာမယ် h square နဲ့ sin h နဲ့ထွက်လာမယ်ပေါ့နော်အဲဒါဆိုရင် input ကတစ်ခု output ကနှစ်ခုပေါ့နော်အဲ့တော့ graph အနေနဲ့ဘယ်လိုဖြစ်သွားမလဲဆိုတော့ဒါမျိုးဖြစ်သွားမှာပေါ့နော် input ကတစ်ခုဆိုတော့point လေးကတစ် point ပဲရှိမှာပဲဒီမှာတစ် point ပဲရှိမှာအောက်ဘောကနှစ်ခုဆိုတော့ခါကြတော့ဒီမှာဒါတစ်ခုပေါ့အောက်ဘောနောက်တစ်ခုကတော့ဒီဖိုဘက် y စစ်တိုင်းပို့လိုက်မှာဒါတစ်ခုပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ graph နဲ့ visualize လို့မြင်အောင်ကြည့်တာတော့ဒါကျွန်တော်တို့ရင်းနေပြီးသားပါနောက်တစ်ခုကတော့ contour map เนาะ contour map ကလည်းကျွန်တော်တို့ရင်းနှီးပြီးသားပါပဲเนาะ2 dimensional သူက2 dimensional input နဲ့1 dimensional output ရှိတဲ့အချိန်မှာသုံးတော့ဥပမာဖြစ်ဆိုလို့ရှိရင် f of h က sorry ဥပမာဖြစ်ဆိုလို့ရှိရင် f of h y 2 dimensional input ရှိပြီးတော့ output ကတစ်ခုတည်းပေါ့ h4 minus h square plus y square ဆိုတော့ဒါမျိုးဆိုရင်2 dimensional အဲ့ဒါခါကျတော့ contour သုံးလို့ရတယ် input ကနှစ်ခုရှိပြီးတော့ output တစ်ခုပဲရှိမယ်ဆိုရင်ဒါ contour သုံးပြီးပြလို့ရတယ်ဘယ်လိုလဲဆိုတော့ဒါမျိုးပေါ့နော် contour နဲ့အဲ့ဒီပုံမှာနော်နော်ဒါ contour ပါပဲဟုတ်ပြီအဲ့တော့တခြား parabola တွေလည်းကြည့်လို့ရပါတယ် contour နဲ့ဒါဆိုရင်နော်အဲ့လိုပဲမြင်နေရမှာပဲဒါကို contour map လို့ခေါ်ပါတယ်ကျွန်တော်တို့နောက်တစ်ခုတော့ parametric function ဆိုတော့ multivariate function တွေနဲ့concept ကတော့အတူတူပါပဲတော့ one dimensional input နဲ့ multi dimensional output ရလာတဲ့ကောင်တွေဒီ parametric curve နဲ့ကျွန်တော်တို့ဖော်ပြလို့ရပါတယ်ရှေ့သင်ခန်းစာတုန်းကကျွန်တော်ပြခဲ့တဲ့ဟာမျိုးပါ multivariate calculus မှာတစ်ခါတလေ parametric function ရှာဖို့လိုပါတယ်သူကို parameterizing လို့ခေါ်ပါတယ် vector value function နဲ့အတူတူပါပဲသူရဲ့ output ကတော့ဥပမာဖြစ်ဆိုလို့ရှိရင် function f of d cos d minus 3 plus 1 by 2 by d ပေါ့เนาะအောက်မှာတော့ဘာရှိမလဲဆိုတော့ sin d ပေါ့เนาะဒါဆိုရင်ဘယ်လိုရလာနိုင်လဲဆိုတော့เนาะအဲ့လိုမျိုးရလာပါလိမ့်မယ်เนาะဒါကတော့ parametric function မှာသူက dimension input က1 dimensional ပဲရှိပြီးတော့ output က multi dimensional ရှိတဲ့ကောင်မျိုးပေါ့เนาะparametric function မှာ2 parameter ပါတဲ့ကောင်လည်းရှိလို့မယ်ဒါကတော့1 parameter ပေါ့နော်2 parameter ပါတဲ့ကောင်2 parameter ပါတဲ့ကောင်တော့ဒါ f of d နဲ့ s နဲ့နှစ်ခုပါတဲ့ကောင်မျိုးပေါ့နော်ဒါ2 parameter ပါတဲ့ကောင်မှာနောက်တစ်ခုကတော့ vector field ပါနော် vector field ပါ input speed နဲ့ output speed တို့က same dimension နဲ့ရှိတဲ့ခါကျရင် vector field နဲ့ကျွန်တော်တို့ဖော်ပြလို့ရပါတယ်vector field ဆိုတော့ vector တွေမြားသေးသေးလေးနဲ့ပြတာပါเนาะသူ့ရဲ့ length ကတော့ magnitude တော့မဟုတ်ပါဘူးဒါပေမဲ့သူ့မှာcolor နဲ့เนาะဖော်ပြထားတာမျိုးရှိနိုင်ပါတယ်ဥပမာ color ပုံ intensity ပုံမူတည်ပြီးတော့เนาะသူ့ရဲ့ length ကိုသတ်မှတ်ပေးထားတာမျိုးဖြစ်နိုင်ပါတယ်သူ့မှာအဓိကတော့ direction ပေါ့เนาะ vector field ရဲ့သူ direction ကဘယ်ဥတည်နေလဲဆိုတာဖော်ပြတာဥပမာဖြစ်ဆိုလို့ရှိရင် identity ပေါ့ identity function ရှိတယ်function တွေကို input တစ်ခုထည့်လိုက်ရင် ဒီ function ပဲပြန်ရမယ်identity ပေါ့ identity metric လို့ခေါ်မျိုးเนาะfunction ရှိသူ့အတွက် vector field ကဘယ်လိုမျိုးလဲဆိုလို့ရှိရင်သူ့အတွက် vector field ကဒါမျိုးဖြစ်လိမ့်မယ် plus minus ဆိုတော့เนาะသူ့အတွက် vector field ကเนาะဒါမျိုးဖြစ်ပါလိမ့်မယ်ဘာဖြစ်လို့အဲ့လိုဖြစ်လဲဆိုတော့စဉ်းစားကြည့်ပါနောက်ဆုံးတစ်ခုကတော့ transformation မှာ transformation ဆိုတော့ input နဲ့ output ရဲ့ connection ကိုကြည့်ဖို့အတွက်သုံးဝင်ပါတယ်เนาะကျွန်တော်တို့3 blue 1 brown မှာကြည့်တဲ့ဟာကဒါ connection ကိုသူပြတာပေါ့เนาะပုံလေးတွေခောက်ချိုးပြတယ်ဘက်လက်လန်ပြတယ်အမျိုးမျိုးပြောင်းပြတာပေါ့เนาะအဲ့တော့ तू ကintuition ပေါ့เนาะနားလည်ဖို့အတွက် तू ကအရင်အသုံးဝင်တယ် powerful ဖြစ်ပါတယ်ဒါပေမဲ့တခုလို့ရှိတယ် precise မဖြစ်ဘူးတိကျတဲ့ဟာတော့မဟုတ်ဘူးနားလည်မှုတက်အတွက်ပဲပေါ့เนาะအဲ့ခါကျတော့ तू မှာဥမာပြ example ဆိုရင်ဘယ်လိုဟာမျိုးတွေရှိမလဲဆိုတော့ तू မှာဥမာ line to line ရှိမယ် transform ဖြစ်တဲ့အခါကျရင်တေကိုခွဲကြည့်မယ်ဆိုဘယ်နှမျိုးလောက်ရှိနေလဲဆိုတော့ line to line ရှိမယ်နောက်တစ်ခုက line to plane เนาะ line to plane ရှိမယ်နောက်တစ်ခုက simple plane to plane transformation เนาะအဲ့ဒါဆို plane to
plane to plane transformation เนาะအဲ့ 3B1 brown မှာဆိုအမျိုးမျိုးပြလေအဲ့ဒါမျိုး transformation ပေါ့เนาะနားလေအောင်လို့ပြရုံဟောတတ်ပါပဲတခြားဟိုတိကျတဲ့အဲ့တော့မပါပါဘူးအဲ့တော့ complicated ဖြစ်တဲ့ကောင် more complicated เนาะplane เนาะအဲ့လိုရှိသလိုနောက်တော့ plane ကနေ line plane to line เนาะနောက်တစ်ခုက plane to plane ကနေမြင်လာပြီအစစ်မြင်လာပြီ 3 dimensional ကိုရောက်လာပြီ space เนาะပြီးရင် space to space ပေါ့เนาะအဲ့ဒါတော့ transformation ဘယ်လိုဖြစ်လဲဆိုတာဒါပြရုံတတ်ပါပဲ okay ဒီလောက်ဆိုရင် visualize လုပ်တဲ့အချိန်မှာဘယ်လိုဟာမျိုးတွေသုံးကြလဲဆိုတော့မိတ်ဆွေတို့အချင်းပြင်းတော့နားလည်ပြီလို့ထင်ပါတယ်ကျွန်တော်မူလ calculus ဘာသာရပ်ကိုလေ့လာနေတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့နဲ့ဆိုင်တဲ့ဟာလေးတွေကိုကောက်နှုတ်ပြီးတော့ဖော်ပြထားတာဖြစ်ပါတယ်အဲ့တော့နားမလည်တာရှိခဲ့လို့ရှိရင်သင်္ချာဘာသာရပ်ကိုပြန်ပြီးတော့လေ့လာလို့ရပါတယ်တကယ်ဝင်ဆိုတော့ဒီလောက်ထိအချင်းပြင်းနားလည်တယ်ဆိုရင်တော့ရှေ့ဆက်ပြီးခေါ်ချင်ပါတယ်ကျေးဇူးတင်ပါတယ်